ကာဝလွယ်ဖက်တဲ့သွားတိုက်တယ်ကြာကြီးပွဲဘလူဘယ်လိုက်ကလွယ်လဲကျောင်းမှာဟိုဘက်နဲ့ကျပဏ္ဏုပွဲစတယ်ပဏ္ဏုပွဲမစသေးပါဘူးစတယ်မစသေးပါဘူးစပါတယ်လာဟောလောလောမတူလာဩပါတုံးတုံးနဲ့ဒီသမားကြီးလာပြီ။ကဲသမားကြီးပကားချိုင်းရော။သမားကြီးလည်းဒီချားနေတာ။သမားကြီးပကားချိုင်းရော။မကအမတူလက်ဩဝါပြနော်။မသမားမမရသေးပါဘူး။လေးเออตะไคร้ก็ลูจีตะไคร้อยู่เนี่ยซ้าไปปอกกูก็ไม่เหลืออยู่อ่ะเนาะตะไคร้เนี่ยไก่ชิ้นตัดชิ้นเนี่ยแหละก็เหมือนกันฮะมัดตุละอ้อบาเออตะไคร้ตองมาเอาขึ้นไปนี่แหละนี่เลยเดี๋ยวหอบไปอ่ะเนาะยาโดบะเนาะกูซ้ายเออตะไคร้ซ้าไปดาจิตะลงปอกไว้ยามัดวานละบากูซ้ายยาโดบะเนาะเออตะไคร้ตองเนาะเออตะไคร้สีได้ล่ะအမအတူလက်ချေဝိုင်းတယ်နော်အမကတော့တူးလက်ပါအေးတပားကြီးရှိသေးလားတပားကြီးတပားကြီးရှိအော်လားတိတယ်တိတယ်မတူးလက်ပါစားတဲ့ချိန်လက်တူးပါအဲပစံလေးခဏကင်ဝေးထားပါနော်ကဲတရားရတဲ့တရားရရှိသေးလားမတ်1 2ပါဟုတ်တယ်ကြနော်ကျောင်းသားတော့အထနေတယ်ဗျာအမကတော့2ပါပါအမ3-1ဖြစ်သွားပြီနော်အမက3-1မှာသာသာကြီးလို့3မှတ်ကိုင်းသာအကြောင်းသားလို့1မှတ်ပါလေအမ3-1မှာပေါင်းတယ်ဘယ်လိုမှာ1-3ပါကြံထုတ်ကြည့်ရအောင်နော်တသားကြီးကကြံထုတ်ရကြအမ3-1ပါလေကြတသားကြီးလည်းလင်းတက်လို့ရတသားကြီးတသားကြီးလည်းတက်လို့ရ W ဘယ်လိုလွင့်လဲကိုတဲ့ဗျံလားလွင့်ပါလေနော်ဗျံလားပွေ့ရပြေးရပြောလွင့်ပါလေကြမ1-3ပါတော့ဥပြောင်ကလပ်လွင့်မထင်လေကြဒီပြောင်းပေးရလဲလွတ်မတယ်လေ။ကဲ။ဇော်မီဝိုင်ပြအမှတ်2-3ပါ။အမှတ်2-3ပါ။ကျွန်တော်ပေးပြပြပါလားတဲ့။ကျွန်တော်ပေးကြကျွန်တော်လည်းမသိဘူးလို့လည်းမသိဘူး။ပါနေမယ်ဂျန်လာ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 ပေါ့နောက်ပြီးကျွန်တော်လည်းမသိဘူးဂျေးဂျန်လာပြေးပါနော်ဒီမှာကဲတရားကြီးဘာရှိတော့အစင်ပြေလားဗျပြန်လာပြေပါဟိုရပြီဟိုကြက်ရပြီ
်လာယူပါတော့ဘာမှမငါးလောက်ပဲမင်းမိနေရကျတော့ငါးလောက်ပဲဘယ်လိုင်းလောက်တော့တရရကျဟုတ်ကိုကြီးရေပြန်လာပြန်လို့မနေ့ပြန်တေဝဲလာမသိရှိတယ်ဗျာနော်ကျေးဇူးကိုရောက်ခဲ့ပါဗျာနောက်ရှိရတသားကြီးလိုရှင်သေးလားဟောရတဲ့တသားကြီးကိုအောင်မာတော့တသားကြီးပဲကိုတော့ဟုတ်ပါဘူးဒီတသားကြီးလုံးတော့အဲမိုးလေးရောက်ပြန်အုပ်လာရောဗျာဒီဝဲရှိတယ်ပြန်လာဟုတ်တယ်ဟုတ်တယ်နောက်တဝဲရှိရမှာဟောမနေ့ပြန်ဟာဒီနေ့ဒီနေ့ပြန်လာအဲဦးပြောင်းတော့မနေ့ပြန်ပြန်လာမယ်ပဲဗျာနော်တေဝဲမရှိတော့ဘူးဦးပြောင်းတော့4 8ဘာဖြစ်လဲ9လာလိုက်တော့မရှိဘူးတော်တယ်မကတော့3 over ပဲเนาะမတူ3 over တာယာဒီနေ့မှထက်တယ်လေတော့မသိဘူးရတော့ပြန်တော့ကြောင်းမတ် 3 over ကဲတရားဤဘာသာရှိပြောပါတန်တရာတုတ်တုတ်ကောက်လဲလွဲ့နေနေလေဟုတ်ကြပါเนาะမောင်းနေတယ်တဲ့မောင်းနေကျွန်တော်ထောက်ဝင်မယ်ဗျာအဲဒီလိုထောက်လိုက်ရင်နေပါ့မယ်3000ရပြီတောင်းရမယ်ပေါင်း73တနေ့เนาะ3000ထည့်ရတယ်မတူ3 over เนาะမတူ3 overတတကြီးရဲ့ကင်တက်တွေကျွန်တော်ရင်ဝါပုံစံမျိုးတော့တရဆိုးနေငါမခုံတက်လို့ရခုံတက်ရင်အဲ့ဒါကြီးကအုပ်ရှိတယ်ဟောခုံတက်လို့မဟုတ်လို့ခုံမတော့မျိုးဆိုမင်းအဲ့ဒါတို့လည်းငါအေးစေးပဲပေါ့အမှန်ပေါ့မှာ4 3ပါဆိုးရမင်းကဟိုတော့ကတည်းကခြေကွန်းကြီးပဲ30မရတယ်ဆိုအဲ့ကောင်ခွေးဟောမကိုတဲ့ခြေကွန်းကြီးပဲ30မရတယ်မတ်3 4ပါ35ခွန်းမှာငါတို့ကဗာလေမြို့တော်ပွဲဆိုးဖို့ကြာချူညီသွားချင်းလာကြာကျွန်တော်တို့ကအားကြီးစီရင်ကြာကြာတော့ဗာလေငါတို့လည်းအားကြီးကြာတယ်သူတို့ကောင်းနေချင်းတော့ငါတို့ဘာမှမဟုတ်သေးဘူးကြာအဲ့ဒါကိုဗျာကြာမတ်2 4 off ဖြစ်သွားပြီတော့နော်မတ်2 4 off ပါကစဲတဲ့ကစဲတဲ့ဘောဝဲတောင်းကြည့်ပါဆဲတဲ့ဟမ်လေးဒူသာအားလုံးဟိုင်းတော့ပဲဘောဝဲမတူဖိုးအော်ပါရဲ့ဗျာနော်မတူဖို့အော်ရပြန်နော်မတူဖို့အော်ပါအဲ့တပည့်လေးလားလိမ့်မလေးလားမလုပ်ဝင်မလားတပည့်လေးမလေးလားလုပ်ဝင်ဆရာလုပ်ဝင်မလားမင်းထုတ်အောင်မလဲလုပ်ဝင်လေးဒါလုပ်ဝင်ရပါတယ်လုပ်ဝင်ဒါထုတ်အောင်မလဲထုတ်ရအောင်ဟောကျေကောင်းမရှိတော့ကျေကောင်းမရှိတော့ဒီလိုခံနိုင်ပြန်ပြီဟုတ်ရှိရဲ့နော်ဘောရဘောအထင်းပြန်မရဟုတ်တယ်ထည့်ရအောင်ကျွန်တော်မသွားပါဘူးကြာနော်ဟိုကလည်းမလို့ကြောက်မတူဘူးဩပါဆက်ကြည့်ကြောက်ရအောင်ဘယ်လိုထည့်ရလားကြည့်ပါကလေးကဘယ်လိုဆောက်မရအောင်မတူဘူးဩပါကောင်းတယ်နော်ကောင်းတယ်ကောင်းတယ်ဖမ်းကြည့်နေရကျွန်တော်နေပြီးလိုက်တော့မရတော့ပဲနော်အဲ့မှာလှည့်လိုက်လေကောင်းမယ်ဒီလေးကိုလှည့်လိုက်
เอ้ยนี่ขึ้นไล่โอ้โหเลือดตันอ่ะไม่ค้องหรอกฮะไล่อยู่ตากูกว่าไล่เล่นน่ะไม่จาวูล่ะแหละโหไม่ค้องหรอกตนบ่มาไม่หลุดท่าบ่าวเลยเนาะเด้บ่โอ้ตันนี่โอ้อย่าไม่ย้ายน่ะล่ะลูกพี่หรอกว่าโอ้ไม่เลยสิบ่มีสิมาตุกูอ่อบ่าฮะโอ้ไม่เลยแกมีสิก็ดูดาลนี่ตั้วของกระดูอยู่เลยสิเดี๋ยวก็โกโกนี่มาได้มั้ยล่ะนี่แหละนี่ก็เปลี่ยนไว้เลยดูเลยนี่ก็ไล่ตายอกเลยไล่ตายมาเตวะตั้วซะเลยเอ๊ะบายบายโยมนี่ว่าอย่างเนาะไล่ตายมาเตวะตั้วซะนายนี่แหละมาปล่าดูเลยดูเลยมีโหก็ตะปี้เลยขึ้นมาบังก็ไฟพูบาก็จนปีนี้ได้แชร์เนี่ยคงรู้จักบาล่ะมาพูไฟวะพูอะไรเอาพูอะไรมาพูดอกกว่าบาเลยพอมก่อนพอมสิล่ะมาก็ไปคู่ว่าไปคู่ว่าเยอะเลยเอาเข้าดิคู่อ่ะลูกดิเดี๋ยวตะลงสีเหวไปแล้วเออไม่ได้เปลี่ยนให้มันตะลงอยู่อ่ะมาก็คู่ไปป่ะมาดูไฟออฟเพียวเอาไปเอาไปเอาไปมาดูไฟออฟอ่ะฮะเฮ้ยอ๋อเนี่ยเก็บไปซ่าไปตะลงป่าวอ่ะจ้ะมาซิปไฟบาเออไลน์ไลน์ออซิเปอร์ก็เลยไลน์เลวเลยไลน์แชร์นี่เนี่ยปุญญีไปจ้ะเปียรู6บัตรตะไดรู5บัตรป่ะ15บัตรมาไฟสิบ่ะไฟสิเฮ้ยพวกกันตัวนี้เออใช่ไหนไหนพอแล้วเฮ้ยมาก็ซิไฟไปเลยจ้ะมาก็ไฟสิบไปเนาะเล่นได้เลยเล่นได้มาก็ได้อ่ะต้องเอาเลยครับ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 มาดูเสออบาอบาเลยจ้ะใครเอาดูล่ะเล่นมาหมดดูดูกันเนาะแล้วก็จะไม่ได้อยู่ว่าเนาะจ้ะมาไปเอาไว้ยิ้มอ่ะดูล่ะเอ๊ะอ๋อกูว่าซีเสร็จแล้วจ้ะอ๋อเราเนี่ยมีไว้จ้ะเนาะมาก็เซตออกไปจ้ะเนาะมาเซตออกไป
ညလွတ်ရမှောင်သေးလားဗျာကဲတလာကြီးဘရောမိွားရဗျာနော်အမကတော့7 6ပါမ7 6ပါမဆစ်7ပါမဆစ်7ပါဗျာနော်ဘာရှင်များပဲကြည့်ရအောင်ဗျာလိုင်းရှယ်လေးနဲ့ပူကြည့်ပေးကြပါဗျာဟမ်မတက်ပါဘူးမတက်တော့ရေးမှမကြည့်တော့ဘယ်တက်မှာနာမတက်လို့အမကတော့7 6 6 7ပါနော်မဆစ်7ပါအရှိစားပစ်ထူပါမယ်ရှိရတော့ဝင်စားပစ်ပါနော်ဝင်ချုပ်မဆစ်7 6ပါအဲ့ဒီပုံချုပ်ကြရမှာလို့မဟုတ်ဘူးနဲ့တော်တူခွေးနဲ့တော်တူလေးတကယ်အရှိကြီးလို့ခေါ်မှာမင်းနဲ့ခုနဆော်တဲ့တရားအရှိကြီးခေါ်မှာဟုတ်တယ်ဒီကဘာဝင်တဲ့ကိုကြီးရတယ်ခုံလိုက်တာပေါ့တကောလို့ပိုက်ပေါ့ခွန်ကြီးပြရလို့လားဟာဆိုဟုတ်ကဲ့ကျွန်တော်ပရေးရှိရရကျွန်တော်တောင်းထားပါတယ်နော်နံပါတ်အမေမောအဲမတူ7 over ခြေကိုနဲ့ရောက်ဘူးတောင်းလို့ဘူပါဟဲ့မတူ7 over ဒါလေးဒါလေးပြူးလဲဒါလေးဒါလေးပြူးလဲကောင်းပါရဲ့နော်အလုံးလေးကြီးကြတယ်ကိုင်းကြတယ်ငါလုံးဝကိုင်းကြတယ်ငါငါငင်ဝတ်တိုင်းပဲလို့သူကပုတ်တာမင်းကကိုင်းတယ်မတူ7 over ဟောင်းစတိုင်းကောင်းစားပြထိုးလဲဗျာနော်ကောင်းသားရဲ့ပုတ်ချင်းကတော့ဝေးသွားတယ်ဗျာနော်အမ8 7ပါဝင်ချင်းဝိုင်းဗျာနော်အမ8 7ပါဒါအင်ဂျီဝင်တယ်ခဏလေးပါလေမ7 8ပါမပြောရဘူးမင်္ဂလာ87မှာဒီမှာလည်းလိုက်လို့ရပွဲပြီးတော့ပြီးတော့ဆက်လို့ရတော့ဘူးအခုရှင်းမှာပြန်ကဲတော်လိုက်စားတဲ့ကလေးပေါ့ဝါရနော်မ97ပြွာရနော်မင်္ဂလာ97မှာမ97ပါအဲတတိယစားပြီးနောက်တစ်လုံးဆက်ပေါက်တယ်ဗျအမတန်း7ဖြစ်သွားပြီနော်အမက10 7ပါမတ်7ပြပါမတ်7ပါ
哎，大家一样，不要迷惑了，喏，那么个老板是什么？啊，跑完了的，什么的嘛？大家一个跑完了的，嘛，哎，点吃多少个呢？马高一点嘛？加油！累。别装那米歪着呢。对。那那，叫那路没得了，没，哪一点嘛？喂，爸的。马哥，站哪嘛？对，大家也讲话了，八月多来着。那个了，哪一点嘛？这今朝不要变哪一段嘞？八月不？八月。那个等哪嘛？给今朝八月了，来县里面过年回家了呀。那个单奶嘛，喏，好点你的，然后给吧，哎，一米一呀，一米，一米，这是几块嘞？那个单奶嘛，给这里这不要了，那不要吧，喏。那个哪一点嘛？那个哪一点嘛？别。不然的话，第二了，好白个呢，第二吧。那个人来吗？那来了吧？来了，对。哦，这条路今天我们去哪里边了？你来的，来没来乌拉布？这条路不会来的，啊，我今天没队伍呢。没队伍，我皮歪着。那个来往点吗？就那么地吧，好像呢。那这一票没完了，那对点嘛，那个对点嘛的，八年嘞的，我要都在国贵嘛，那个点对吧的。哈哈哈哈哈哈！啊，流氓啊，流氓！
ဒီကဒီလိုအောက်ဆုံးနေတယ်။ဒီကလည်းဘာလဲ။ဘယ်လောက်ကြီးလဲ။ဒီကလည်းပြန်တော့ဘွယ်။ဟုတ်ကဲ့။ဟမ်။ဟာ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 ။မကတော့တွဲတက်မှာလိုင်တာကတော့စနမသာသာကြီးတော့ဆယ်မှတ်ပါနော်မကတော့တွဲတက်မှာညပီလို့လည်းလိုင်းရင်ရှဲလေးနဲ့ခုညီပေးကြပါဗျာမကတော့တန်းတွဲပါမကောတွဲတက်မှာမင်းကောင်းတယ်မင်းကောင်းတယ်မင်းမတော့ခဲ့အဲဘောတာမင်းမဟုတ်ဘူးအားဒီကနေနည်းနည်းလေးအိုင်ဝါလေးကိုလူကလေးကြည့်ရမလို့ဘောတာဒီတော့ကတော့ဆက်တော့ရတယ်ဒီကနေ့ဒီကနေ့အခင်းကြီးပွဲကခုမှစမှာပါဟုတ်ကဲ့ပါဗျာခြောက်တော့လှုပ်ပဲလှုပ်မကောတန်းတွဲပါပြမလုံးနေလေဒါတော့ဟောမင်းရယ်ကြည့်ရမင်းဆောင်းဆောင်းသွားတယ်မကတွဲတက်ပါပဲနော်ကဲစကန်လုံးနေရတော့ចောင်းသားပုတ်လိုက်ရင်တော့အမှတ်ရမှာပဲနော်မကတော့တန်းတွဲပါပဲဗျာနော်ကဲဘောရွာလာကြီးရနေတော့ဘောရွာလာကြီးရမတ်လဲရန်တွဲဖြစ်သွားပြီဗျာနော်ပွဲကတော့တော်တော်ကြီးလို့ကောင်းနေကြီးရမတ်ကတော့လဲရန်တွဲပါသမားဘွဲဘယ်သူနိုင်လဲအခုဒီဒီဘွဲကတော့ဒီပြဲဘွဲကတော့ငါပါသမားဘွဲပါကောင်းပြပြန်လာပြီလားဗျာပြန်လာသေးပါဦးဗျာနော်နည်းကြာအောင်ပါဗျာသူတို့တောင်းတောင်းကြီးပြတ်မလို့အကန်ကြားတယ်ဗျာနော်မကတော့လေဘန်းတွဲပါလဲဘန်းတွဲပါမကတွဲလဲမင်းပါတခါတော့ချင်းလုံးလာပေါအောင်မယ်ရောက်လို့ပါဟုတ်ကဲ့လာခဲ့ပါနော်ဒီမှာဂျိုင်းဝင်ပါကဲဘေးစားတဲ့တလုံးပေါသွားတယ်ဗျအမဟုတ်လဲမင်းပါမကတော့ဟုတ်လဲမင်းပါကျွန်တော်ပေးလို့လည်းလိုင်းရှင်းနေတဲ့ပုံကြီးပေးရပါအောင်ဗျာဘာလို့လဲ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 မကတော့လေဘန်ဟုတ်ပါအဲခေါင်းစားတဲ့ကလုံးပေါက်သွားပြီနော်မကတော့တွဲဟုတ်ပါဝေးអော်လေဝေးရဲ့ training လုပ်ပြီးအောင်နဲ့ဝေးကြက်နေချင်လို့ဟုတ်ကဲ့ပါနော်ဒါပဲပါဗျာ
ကဲဒီပြန်ဆင်းသွားပြန်နော်အမတ်ကြီးလာတာအော်ပြန်ဆင်းဖြစ်သွားပြန်နော်အမကတော့လာအော်ပါအမတ်ကြီးလာအော်ပါဗျာဒါရောနိုင်ရောစပ်ကတော့ဘာလဲအဲ့ဒါကမဖတ်တာဘူးကြာလိုက်ရယ်မတ်ကြီးတန်းအော့ဖြစ်သွားပြီကနော်ဒီပြဆင်းသွားလိုက်ကမတူတန်းအော့ပါအဲမိုးကတော့တော်တော်ကောင်းလာပြီကနော်ဲမိုးကတော့တော်တော်ကောင်းလာပြီကနော်အဲလိုင်းကတော့ကျသွားပြီကနော်လိုင်းဘူးလေကောင်းသွားလို့လားမသိဘူးအမကတော့11တက်ပါဟမ်အမ11တက်ပါအဲ့လိုမတားလဲမေးပါမကတော့11တက်ပါပြီဗျာနော်မကတော့11တက်ပါနေနေမောင်းနေရဘူးတဲ့ဟုတ်ကဲ့ကျွန်တော်လည်းဒီလောက်ပဲရတယ်ဗျာနော်တဒါရီလိုအမတ်တက်တယ်ဗျာနော်အမတ်ကတော့တွဲတက်ပါအမတ်ကတော့တွဲတက်ပါနော်နည်းနည်းမောင်းနေနေနည်းနည်းသီးကပ်ပြီးကြည့်ပေးကြတာဗျာနော်ခွေးကတော့ကောင်းလာပြီဗျာနော်မောင်းလားအမတ်ကတော့တွဲတက်ပြသွားပြီဗျာနော်ကဲသတိုင်းတို့အမဆက်ကြတယ်ဗျာအမဟုတ်တန်းပြွားပြီဗျာနော်အမကတော့ဟုတ်တန်းပါအမကတော့ဟုတ်တန်းပါဗျာနော်ချေလာဝဲကြားကြိုင်လာခဲ့မယ်ရောက်မယ်လာခဲ့ပါနော်အမကတော့ဟုတ်တန်းပါရောမိသွားရတော့ကြည့်ရတာဆင်နေပါရဲ့ညီရောက်ခဲ့ပါတော့မဘလာမျိုးอ่ะဟုတ်ဟုတ်အမက11ဟုတ်ပါငါငါပဲငါငါပဲဟောင်းတန်းနေပါဒီပါမဟုတ်11ပါကျွန်တော်ပေလို့လဲလိုင်းချဲလင်းကူညီပေးရပါဗျာเนาะမကတော့ဟုတ်11ပါမကတော့ point 11ဖြစ်သွားပြီเนาะအမကတော့ point 11ပါတတကြီးလို့14မှတ်တိုင်းသာကျောင်းသားလို့ကတော့စက်တမပါ
ွဲကမပြီးသေးပါဘူးเนาะအမကတော့ point level မှာတော့ချိုးကြီးပေးလို့ရအမကတော့ point level မှာတဒိုင်းတို့အနိုင်ရရှိသွားရပြန်နော်ဆော်5မှတ်7မှတ်နဲ့တဒိုင်းတို့အနိုင်ရရှိသွားရပြန်နော်တပွဲရှိပါသေးတယ်နော်တပွဲက2ပွဲပါသူတို့တပွဲတဲထားတာ2ပွဲပါဒီတိုင်းပဲပြန်နော်နောက်တပွဲရှိပါသေးတယ်